ဒီမှာတော့ပြည်မျိုးလမ်းမတော်မှာရှိတဲ့ရှီလာချက်ပါတီဆိုင်လေးမှာသွားစားပြစ်ခဲ့ပါတယ်ခင်ဗျာအဲ့ဒီဆိုင်လေးကအိန္ဒိယဆက်ဆိုင်စာမကမြန်မာထမင်းအနေနဲ့စိတ်ဆွတ်တည်ပြီးတော့ခါကြတော့အုံထမင်းတွေလည်းရရှိရအတွက်ကြောင့်အစားစရာတွေရွေးချယ်စရာတွေအများကြီးရှိလို့အရင်စားကောင်းတဲ့ဆိုင်လေးဆိုင်ဖြစ်ပါတယ်ဒီဆိုင်လေးရဲ့ထူးခြားချက်ကကြတော့ချာပါတီမဖုတ်တဲ့နေရာမှာဂျုံနေတဲ့နေရာတွေစားပြီးတော့ချာပါတီဖုတ်တဲ့အထိကိုဆိုင်ရှိမှာဓာတ်ရိုက်လုပ်ပြနေရဖြစ်တဲ့အတွက်ကြောင့်မတန်ရှင်းမှာမလက်ဆက်မှာမပူပါဘူးပေါ့ခင်ဗျာချာပါတီမဖုတ်တဲ့နေရာမှာထွက်လာတဲ့မုန်းနှံတင်းတင်းလေးကိုရှူရင်းနဲ့စားဖို့စောင့်နေရတဲ့အချိန်ဟာဘိုက်အစာဆုံးအချိန်ဖြစ်ပါတယ်ခင်ဗျာဒီဆိုင်လေးဟာမိသားစုဆိုင်လေးဖြစ်တဲ့အတွက်ကြောင့်ကို့အမေဟာပေါ့နော်ကို့ကိုစားဖို့အတွက်ချက်ပြုတ်ပေးနေရအောင်ကိုကထိုင်ဆောင်ပြီးတော့ဘိုင်းဆာဆာနဲ့စားဖို့စောက်နေရတဲ့ feeling လေးနဲ့တူပါတယ်အဲဒါကြောင့်ဒီဆိုင်လေးကိုသွားပြည်မျိုးရောက်ပြီလို့ရှိရင်သွားပြီးတော့စားပြီးအောင်စားလိုက်ပါလို့တိုက်တွန်းပြရစီဟင်းနေရာလည်းအမျိုးပေါင်းစုံလာပါတယ်ကျွန်တော်ကတော့ဒီဟင်းနေရာအများကြီးရနေပြီးတော့မှစိတ်သားပေါင်းချက်ကိုရွေးချယ်ဆက်သွင်းခဲ့ပါတယ်အကျော်တွေလည်းရပါတယ်အမဲလုံးကျော်စိတ်သားလုံးကျော်မျိုးစုံရပါတယ်ကျွန်တော်တို့စိတ်သားပေါင်းချက်လေးနဲ့စားခဲ့ပါတယ်ခင်ဗျာဒါကတော့ကျွန်တော်မှားထားတဲ့စိတ်သားပေါင်းချက်ရဲ့ပဲဟင်းရဲ့အာလူဟင်းရဲ့ခရမ်းသီးဟင်းရဲ့ဖြစ်ပါတယ်တက်သွင်းခြင်းသုတ်သေးလေးပါပါသေးရခင်ဗျာပြည့်ခါကြတော့မကြီးချင်လေးပါပါတယ်အရင်စားကောင်းပါတယ်ခင်ဗျာI'm sorry.
Thank you.